ကဲဂွင်းတိုက်ခြင်းဒါမှမဟုတ်ကိုယ့်ဘာသာစိတ်ကျေနပ်မှုရအောင်ပြုလုပ်ခြင်းဟာတကယ်ပဲကောင်းသလားဒါမှမဟုတ်ခန္ဓာကိုယ်ကိုတကယ်ပဲပျက်စီးစေသလားဒီနေ့မှာတော့အဲ့ဒီရဲ့အားသာချက်အားနည်းချက်တွေနဲ့တင့်တော်မြတ်တာတဲ့အတိုင်းအတာကိုကျွန်တော်တို့သိချာလေးပြောပြပေးတော့မှာပါပထမအားသာချက်ကတော့တင်တီးမြောက်သွားတဲ့အခါမှာအုံနောက်ကနေ endorphin ဓာတ်တွေထွက်လာပါတယ်ဒါဟာတနေ့တာလုံးစူဆောင်းမိသမျှစိတ်ဖိစီးမှုတွေကိုချက်ချင်းဆိုသလိုပြေပြောက်စေတာပေါ့ဒုတိယအားသာချက်အနေနဲ့ကတော့ခန္ဓာကိုယ်ကနေ melatonin ဓာတ်တွေထွက်လာပြီးစိတ်ကိုပေါ့ပါလန်းဆန်းစေကခလုတ်ပိတ်လိုက်သလိုမျိုးနှစ်ချိုင်အိပ်ပျော်စေပါတယ်တတိယအချက်ကတော့ဒါဟာခန္ဓာကိုယ်စနစ်ကိုပြန်လည်ပြီးတော့ refresh ဟက်တာပါအောင်းနေတဲ့အရေးဟောင်းတွေကိုစွန့်ထုတ်ပေးတဲ့အတွက်ကစီးကျဲကင်ဆာဖြစ်နိုင်ခြေကိုတောင်ရော့ကျစေနိုင်ပါတယ်နောက်ဆုံးစတုထအချက်ကတော့သွေးပြူ cell တွေရဲ့လှုပ်ဆောင်မှုကိုလှုံ့ဆော်ပေးလို့ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုအနှဲငယ်ပို့ပြီးတော့ကောင်းမွန်စေတာပဲဖြစ်ပါတယ်။ဒါပေမဲ့ခဏလေးပါတကယ်လို့တင်ကဒါကိုဆွဲလန်းသွားပြီးအလွန်အကျွံပြုတ်လို့မယ်ဆိုရင်တော့ကြောက်စရာကောင်းတဲ့အချက်တွေရှိလာမှာပါ။တကယ်လို့တနေ့ကိုအချိန်ပေါင်းများစွာပြုတ်လို့မယ်ဆိုရင်အုံနောက်ကဒိုပမင်းဓာတ်တွေကိုမခံနိုင်တော့ပဲပျော်ရွှင်မှုကိုလက်ခံတဲ့စနစ်တွေဖြစ်စည်းသွားပါလိမ့်မယ်။ဒါဟာတင့်ကိုစိတ်သက်ကြပြီးအားအင်းကုန်ဆန်းသွားတဲ့ burn out ဖြစ်စေနိုင်ပါတယ်။ကြွမားတွေထဲမှာရှိတဲ့ ATP စွမ်းအင်တွေဟာလည်းအကုန်အစင်စုပ်ယူခံလိုက်တယ်လို့ဖြစ်သွားမှာပါ။တင်ဟာမနက်နိုးလာတဲ့အခါမှာနာတာချပင်ပန်းနွမ်းတဲ့မှုကိုခံစားရပြီးအလုံးလုံးဖို့အားအင်းမရှိဖြစ်နေပါလိမ့်မယ်။ဒါအပြင်လိန်အင်ကာနဲ့စီးကျိတ်တွေဟာတတ်မှတ်ထားတဲ့အတိုင်းအတာထက်ပိုပြီးအလုံးလုံးရတဲ့အတွက်ရောင်လာတာနာကျင်တာတွေဖြစ်လာနိုင်ပါတယ်။အုံနောက်ဇဝေထက်တဲ့ brain fog နဲ့အုံနောက်ပင်ပန်းနွမ်းနေတာတွေထစ်ပေါ်လာပြီးစိုးရိမ်စိတ်တွေများလာကလူရတဲ့မထွက်ပဲအခန်းထဲမှာပဲတယောက်တည်းအောင်းနေခြင်းစိတ်တွေပေါက်လာပါလိမ့်မယ်။ဒါဆိုမေးစရာချီတာကအားသာချက်တွေပဲရရှိဖို့အတွက်ဘလောက်အထိပဲပြုလုပ်တင်တယ်လဲ။ဈေးပညာအရာအထီကတော့တပတ်ကို2ကြိမ်က3ကြိမ်ခံတာဖြစ်ပါတယ်။ဒီပမာဏဟာခန္ဓာကိုယ်ကစွမ်းအင်တွေကိုပြန်လဲဖြည့်တင်းစေဖို့အချိန်ရတယ်လို့စိတ်ဖိစီးမှုကိုလည်းပြေလော့စေပြီးကြားမာရေးကိုလည်းမထိခိုက်စေနိုင်ပါဘူး